ပလဲမြို့နယ်ဟာတနိုင်ငံလုံးအတိုင်းအတာရနေအိမ်တွေမိရှို့ခံရမှုအများဆုံးမြို့နယ်ဖြစ်သလိုစစ်ဘေးတိမ်းရှောင်နေရတဲ့ရွာပေါင်း50ဝန်းကျင်ကဒုက္ခသည်တွေဟာစားဝတ်နေရေးအတွက်အကူအညီတွေလိုအပ်နေတယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီအထက်မှာစစ်ကောင်စီတပ်ရဲ့မိရှို့ခံရတဲ့ရွာပေါင်း20ကဒေသခံတွေလည်းပါဝင်ပါတယ်။ဒီနှစ်ဇန်နဝါရီလ31ရက်နေ့နောက်ပိုင်းကစလို့အခုမတ်လလယ်အထိပလဲမြို့နယ်ကရွာ9ရွာဟာရွာလုံးကျွတ်မိရှို့ခံရပြီးအဲ့ဒီထဲကမွေတုံပန်းရွာနဲ့လော်ကားရွာကဒေသခံတွေကလွဲရင်ကြံရွာတွေကဒေသခံတွေဟာကိုယ့်ရွာအနီးကိုတော့မပြောင်းနိုင်သေးတဲ့အခြေအနေမှာရှိနေပါတယ်။ပန်းရွာဒေသခံတွေဟာအနီးအနားကိုပြန်လာနိုင်ပေမဲ့မိလောင်ခဲ့တဲ့နေအိမ်ကိုပြန်မဆောက်နိုင်သေးတာလုံခြုံရေးစိုးရိမ်ရတာတွေကြောင့်အနီးအနားကတောအုပ်တွေထဲမှာခိုအောင်နေရပြီးနေထိုင်ရေးနဲ့ကျန်းမာရေးအခက်တွေ့နေတယ်လို့နေအိမ်မိရှို့ခံရတဲ့ပန်းရွာဒေသခံတို့က RFA ကိုပြောပါတယ်။ကျွန်တော်တို့တိုင်းဒီနေ့တိချောင်းရတဲ့တားစုပါဗျာနော်ကျွန်တော်တို့ဆိုရင်ရွာထဲမှာလည်းအိုးရင်ကမရှိတော့ကျွန်တော်အပါဝင်ဆောင်စု20ဝန်းကျင်လောက်ထိရှိပါသေးတယ်တော်ထဲမှာတစ်ပင်အောက်ပြီးတာမန်တဲလေးတွေအမိုးကာလေးတွေနဲ့ရပောင်း50ကျော်ပါပြီဗျာဘယ်လဲဆိုတာအများကြီးတားဖြစ်တဲ့အတွက်နေချင်းဆိုဒီကာလအရန်ပူပါတယ်ညတက်တာပြီးပါတယ်အဲဒါကလေးတွေတတိယအိုးရင်မျိုးသမီးတွေဆိုဖြားနာတာတွေကျမကြီးချိုးတဲ့တာတွေအများပြားလဲကျုံနေရပါတယ်ဗျာပလဲမြို့နယ်ထဲမှာမွေတုံပန်းရွာ၊ကိုင်းတွင်၊လှော်ကား၊ချောင်းဦး၊တုံကန်၊ထရောတိုက်၊တပြေအေး၊နှော်ယိုစတဲ့ရွာပေါင်း9ရွာဟာပြီးခဲ့တဲ့ဇန်နဝါရီလ31ရက်နောက်ပိုင်းစစ်ကောင်စီတပ်တွေရဲ့မိရှို့တာကိုခံခဲ့ရပါတယ်။ဒုက္ခသည်တွေမှာတောက်သုံးရိပ်အခက်အခဲလဲကြုံနေရတယ်လို့ပလဲမြို့ဒေသခံတဦးကပြောပါဗျ။အကြီးကတော့ရှားတော့ပေါ့ဗျာ၊နေရာကြီးရောက်လာတဲ့အခါမှာဥမာဆိုရင်တော်ကားလိုပါပဲညာလို့ဆိုလို့ရှိရင်မိောင်မြင်းကြီးထဲမှာဟိုထောက်မှာမိကောင်မိရဲ့အကုန်လုံးကလက်ရှိမိရဲ့ပြတဲ့အခါမှာကျောင်းကြီးနဲ့မောင်းနေကြတယ်သူရင်းကိုအဲ့ဒီရာဒီမှာဆိုလို့ရှိရင်တော့ဒီခက်ခဲတယ်ခုခက်ခဲမဲ့ရွာတွေကတိုင်းလို့ခက်ခဲနိုင်တယ်ဟိုနောက်ရှုခါတဲ့တပီးတို့နှော်ယူတို့တုံးကန်တို့အဲ့ဒီရွာတွေကတော့ချောင်းဦးတို့အိုက်မတို့မှာတော့ရင်းခက်ခဲတယ်ပလဲမြို့နယ်ကစစ်ဘေးဒုက္ခသည်တွေအတွက်ပို့တဲ့စားနပ်ရိက္ခာနဲ့အကူအညီပစ္စည်းတွေကိုစစ်ကောင်စီတပ်တွေကမန္တလေးမုံရွာလမ်းပိုင်းပခုတ်ကူလမ်းပိုင်းတို့မှာပိတ်ဆို့စစ်ဆေးနေတယ်လို့ဒေသကာကွယ်ရေးတပ်ဖွဲ့တစ်ဖွဲ့ဖြစ်တဲ့ကျသစ်နဲ့အဖွဲ့ကဆရာဖိုးသားကပြောပါတယ်။ကျသစ်နဲ့အဖွဲ့အပါဝင်ဒေတာရင်း PDF အဖွဲ့တွေဟာစစ်ဘေးဒုက္ခသည်တွေကိုထောက်ပံ့ကူညီနေရပါတယ်။အဲ့ဒီအတွက်အကူအညီတွေရဖို့မျှော်လင့်နေတယ်လို့ဆရာဖိုးသားကဆိုပါတယ်။စကိုင်းတိုင်းကမြမတော်ဝင်နဂါတက်တော်ရဲ့ခေါင်းဆောင်ဘုနဂါကဒုက္ခသည်တွေကိုကူညီနိုင်မှုအဖွဲ့အစည်းတစ်ခုဖွဲ့စည်းပြီးစီစဉ်နေတယ်လို့ RFA ကိုပြောပါတယ်။စားနပ်ရိက္ခာကတော့ကျွန်တော်တို့ဒလန်ရေးရဲဘော်တွေရောပေါ့ဒေတာတော့ကတချို့ပရဟိတအဖွဲ့သီးလေးတွေရောဝိုင်းပြီးတော့လှုပ်ပေးနေကြပါတယ်ကျွန်တော်ကိုယ်တိုင်ကကိုပဲအဲ့ဒါနဲ့ပတ်သက်ပြီးတော့လို့ဟိုအဖွဲ့နာမည်တော့မပေးထားဘူးပေါ့ဗျာအဲလို့ဝက်ဒီတို့ဒီရွာတွေကဒါမျိုးတွေကိုဝါသနာပါတယ်ဒီလိုကိစ္စမျိုးတွေမှာအနစ်နာခံပြီးတော့လုံနိုင်မဲ့သူတွေကိုစုပြီးတော့အဲကျွန်တော်ပိုက်ဆံရှားပေးတယ်နောက်အဝတ်အထည်ရှားပေးတယ်အစားအသောက်တချို့ပေါ့ရှားပေးတယ်နောက်တို့ကိုယ်တိုင်လည်းဝိုင်းရှားတယ်ပေါ့Data for မြန်မာရဲ့မတ်လ16ရက်နေ့အထိစီးရင်တွေအရစကိုင်းတိုင်းတိုင်းလုံးမှာအိမ်အလုံးရေ4426လုံးမိရှို့ခံထားရပါတယ်။အဲ့ဒီအထက်မှာပလဲမြို့နယ်ကမိရှို့ခံရတဲ့အိမ်2021လုံးနဲ့အများဆုံးပါ။ NUG အနေနဲ့ပိုပြီးထိထိရောက်ရောက်ဆောင်ရွက်နိုင်ဖို့အတွက်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကိုဖော်ဆောင်ပြီးအဲ့ဒီကနေတဆင့်စစ်ဘေးဒုက္ခသည်တွေအတွက်ကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဌာနတစ်ခုအနေနဲ့ဆောင်ရွက်တင်တယ်လို့ဘုနဂါကအကြံပြုပါတယ်။မြူသားညီညွတ်ရေးဆိုရ NUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကတော့ပြီးခဲ့တဲ့ဖေဖော်ဝါရီလအတွင်းစကိုင်းတိုင်း၊ကရင်ပြည်နယ်နဲ့ကယားပြည်နယ်ကစစ်ဘေးဒုက္ခသည်တသိန်းအတွက်ကူညီခဲ့တယ်လို့ကြေညာထားပါတယ်။ပလဲမြို့နယ်ပန်းရွာကဒုက္ခသည်တယောက်ကစစ်နှက်ရိက္ခာအတွက်ကိုအမျိုးသားညီညွတ်ရေးဆိုရ NUG စီကနေငွေသားအနည်းငယ်အထောက်ပံ့ရတာမျိုးရှိပေမဲ့မလုံလောက်ဘူးလို့ပြောပါတယ်။စစ်အာဏာရှင်ကိုတော်လန်းနေတဲ့ဒီကာလမှာစစ်ဘေးရှောင်ရတဲ့ပြည်သူတွေပုံမများပြားလာပြီးပြည်သူမှပြည်သူတို့အကူအညီကိုသာအဓိကထားဆောင်ရွက်နေကြရသလိုလိုအပ်ချက်ကလည်းပုံများပြားလာတဲ့အတွက်ဝိုင်းဝန်းကူညီပေးကြဖို့ NUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဒေါက်တာဝင်းမြတ်အေးကဂျပန်အစိုးရနဲ့ဂျပန်ပြည်သူတွေကိုမတ်လ18ရက်နေ့ကမေတ္တာရက်ခံထားပါဗျာဒီဒုက္ခသည်တွေအတွက်ယာယီတဲတွေအဝတ်အထည်အစားအသောက်နဲ့ငွေကြေးထောက်ပံ့မှုတွေလိုအပ်နေပြီးပလဲမြို့နယ်တွင်ကုန်စည်နှုန်းတွေလည်းနှစ်ဆကျော်ကြီးမြင့်နေတဲ့အတွက်အကူအညီတွေအလင်းမြန်ရဖို့ကိုမျှော်လင့်နေကြပါတယ်ခင်ဗျာကျွန်တော်ကနေမျိုးထွန်းပါဒ
ဒီသတင်းကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ကနေပေးပို့ခဲ့တာပါ။